Mingala nane kimba la ba de yunnan.ဒီစင်တဲ့နင်းစလေးကနေရောင်အောင်မှာပြန်ဝဲတက်တယ်။နေထားတဲ့မနေ့ကင်းလေးကိုပိုင်ဆိုင်ပြီးအင်ခုံတဲ့အစဖြစ်မှာတေးချပါတယ်。တကယ်တော့မင်းနဲ့ဒီမှာနေတာပေါ့。Good morning, Yunnan.